4269 တော်လာဝရဟန်းယောဂီဥက္ကမောဥဒေါခင်ထေကြည်မိသားစုဘုကုံးရကောတာနေဆုံးတဲ့ဘဝကြောက်ကြောအချိုပွဲများရှာတော်ဓမ္မပူဇာနဝကာမလူတော်ငွေ 73ဆအပ်သည့်ဓမ္မသဘင်တရားဝဲရှိရသောတရားလူခန်းရန်ရောက်ရှိလာကြကုန်သောမြို့ကောင်းတာမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဌာနအမတဌာနအနေအဖြင့်ပြည့်လူဟောကြားအပ်သည်သင်္ကတတထေရပါရံတရားတော်သင်္ကတတထေရပါရံတရားတော်ကိုမြမမှုလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်က အလှူပိန်ပေမဲ့စေတနာမမိန်ပါတဲ့ပတရားတဲ့အလှူပိန်ပေမဲ့စေတနာမမိန်ပါလို့အမည်ပေးထားတဲ့အမဂ္ဂတာဒေသနာဒီနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်သဘင်ညုဘုရားရှင်ကိုရောမြတ်ကြီးကို ယောသေသောလောကရှင်မောရှင်ခိုးရဓမ္မသဘင်စတင်ပွညာရအောင်အလုံးမရိဒ္ဓမောင်သူတော်ကောင်းတို့ကလက်အုပ်ချီးပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုရင်ကဓမ္မဒါနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားချီးကျူးကိုယုံပူဇော်အပ်တဲ့နမကာရဖျားရှိခိုးဖြင့်ဘုရားရှင်ခိုးမူသောရဓမ္မသဘင်စတင်ပွညာရအောင် ဥရိဂိတာနီလောကိညုသန္တိမာဓမ္မတိတကုပဝန္တိတိအိမေဇံသူဓမ္မရံတိဓာတုစုဓာနီရဏီဖယားနီဝတ္တောယရဏစံယုံကြောင့်တရံပန်းကောင်းသောဖြာဖြာစံစုံတင်း၍အစွမ်းကုန်ပြင်းမြေခုကာလသမယနိုင်ဓမ္မတိတကု ရွှေမြအယောင်းနေလာယောင်းတွင်တွေ့လာယောင်းတို့ထက်တရေကရမကအဝင်းကြည့်ပါ၍အလင်းဒီကလာဖြာဖြာပွားနိုင်သဖြင့်ကဝံတလောမှာယရဏတရားဒီဟူသောအကြောင်းဟာလည်းရှိတော်မူပါပေထသောလောကီညူလူအကြောင်းတွေနအကြောင်းတွေပြမအကြောင်းတွေ ရှိရှိသမျှမိမိယာယာအခက်မှခြင်းမျက်ရှင်ပဲတည်းများလက်တင်ထားတဲ့ကဲ့သို့ပိုင်ချဝေပံသဗ္ဗညုတရွှေညာတော်ဖြင့်အင်ကံတိမိတော်မူပါပေထသောစန္ဒီမာတကဝံလုံးမသာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြတ်တော်ရာလိုခဏမပေါ်လာလည်းရင်တမျောကမန္တိလျာတိသံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည် ဥရေတိအမိုက်ကိုမေခွာရှောင်းအမောင်းကိုပြန်ခွေ၍အလင်းတတ္တကြည်ကြည်နှင့်ဘောဥရိတောင်းထေစီမှာမြယောင်ဤတပိပိနှင့်တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီ။သန္ဒီမာလေးယုံကိုလဲရ၍လေးယံကိုမြန်တော်မူတိတကုမြန်နန်းနေလာဆွေရဏဖြစ်တော်မူပါပေသောဘုရားရှင်ကိုရောမြတ်ကြီးဖေယ။တွန်တွင်ဘူအပြင်ဘူ အစဉ်ပူရာဘုကကြသဖြင့်အမှုရရှိသူတွေကိုဘုရားတွေချုပ်ငြိမ်အောင်ယုံသိအင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီသဗ္ဗအနိတ္တဆောရွေ့မြတ်သောဝါဒနာခိုင်ကြသဖြင့်ဓမ္မရာအတိုင်းပြောင်းမွန်စွာနေကြကုန်သောဤမေလံတု ရှိဘဝသရာဤတို့ကြောင့်အေးများဟုသာကြာ၍နေကြကုန်သောထိုသောမြတ်စွာတတဝါနန္ဒမန္တမြတ်တို့ကိုဓမ္မရံဒီဟိဂုံတော်ညွန်၆ဆုံးဤဘုံတော်၆ခန်းတရားတော်ဒီဟုသောမြတ်ယောင်ဤပန်းတို့ဖြင့်
ပါပန်တိမာရမီဒိဋ္ဌမစောကြံသည်အတိုင်းနိဗ္ဗာန်မြို့နာအမတာမေမာသန္တာစေမောင်ရွှေမတန်ရအောင်ရောင်ဝေသန္တကြီးကြီးတလီလီပါပါဝင်၍ထောလင်းတော်မူလဲပါကဘာမောင်မသိမြာယောင်ကြီးညွန်ဘုဒ္ဓရှင်အထူးကြတဲ့ရေမဆုံးနိုင်သည်ရွှေဖုံးခိုင်ကိုယ်တော်မြတ်ကြီးဖရာစัจ java ဝလာအနန္ဒာ၌လုံးလုံးခန္ဓိတ္တဝါတွင်ကိုမတန်တန်ဘူပံစွဲတယ်ကိုယ်စင်းရလေကင်းပါစေဘေးတန်တန်ရန်ခံသိမ့်တော်ဆောင်းသာသိမ့်တော်မြိမ့်ပါစေစိတ်မှာတန်တန်ဘူဝံဆွဲတယ်စိတ်စင်းရလေကင်းပါစေသေးရဲ့ကုန်ခန်းနိဗ္ဗာန်သေးရဲ့ကုန်ခန်းနိဗ္ဗာန်သံမြနိုင်ပါစေအေဒါသာဗုဒ္ဓဟောကြားမေတ္တာထားဗုဒ္ဓဟောကြားမေတ္တာထားွားတဲ့တံပါပေစัจ java ဝလအနန္ဒာ၌လုံးလုံးခန့်သိမ့်နတ်မြတ်များတွင်ကိုမတန်တန်ဘူဝံဆွဲတယ်ကိုစင်းရလေကင်းပါစေဒီဟဲ့တန်တန်ရန်ခန့်သိမ့်တို့ရှောင်းသာသိမ့်တို့ငြိမ့်ပါစေသိမ့်မှာအတန်တန်ဘူဝံဆွဲတယ်စိတ်စင်းရလေကင်းပါစေသိရဲ့ကုန်ခန်းနိဗ္ဗာန်သံမြန်နိုင်ပါစေအေဒါသာဗုဒ္ဓဟောကြားမေတ္တာထားဗုဒ္ဓဟောကြားမေတ္တာထားွားတဲ့တမ္မာပိွားတဲ့တမ္မာပိသဗ္ဗတိယဝုဇန္တုသဘောရောဘောဝိနာတတုမန္တေဘုံတန္တရာယဒုက္ခိတိကာယုဂောဘဝသဗ္ဗတိယလုံးစုံသောဘိဥပယောဂအန္တရေဟုသမြံပေါင်းတို့သည်ဝိဝိဒံတုဆောင်လဲပြောင်းပြကြပါစေကုန်သောကောသသောကတရားသည်၎င်းယောကောသကအနာယောဂသည်၎င်းဝိနာတတုပြောင်းပြပါစေအန္တရာယအန္တရေပေါင်းတို့သည်မဟာဘဝတို့အကြမရောက်ကြပါစေကုန်လေဒုတိယဂုဏ်ဤတောကိုစိတ်နှဖျားချမ်းမှချမ်းသာဝန္တာကြကုန်ဤဖြစ်၍ဒီဃာယုဂတရားတံကိုကျော်လန်းနိုင်ကြကုန်သည်ဝန္တုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာအတိတမေတ္တာပတ္တနာများပြုပြီးတော့ဒီနေ့ဆုံးရည်သက်ချဓမ္မသဘင်တရားဝဲကိုပြည်လို့စတင်ပြီးတော့ဖွင့်ပါလေလောက်ကလေးတွေအောက်ချထားရေရှည်ထိုင်နေမဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်ပြီးတော့သင်္ကတ္တထေရပါရံတရားတော်ဒါနအကျိုးနဲ့ပတ်သက်ပြီးတော့ယဟနာဖြစ်တဲ့ထိအောင်လို့ဒီဒါနလေးကောင်းမှုတစ်ခုဟာအမှတ်မထင်လုံးလိုက်ရတဲ့ဒါနကောင်းမှုတစ်ခုဟာအကျိုးပေးသွားပုံလေးကိုတင်ပြတဲ့တရားပေါ့တရားကောင်းခြင်းလေးပေးထားတာကအလှပိန်ပေမဲ့စေတနာမမှိန်ပါဗါရဲလေအလှပိန်နဲ့အလှဝတယ်တဲ့လူတယောက်ရဲ့ခန္ဓာကိုယ်ကြီးရင်တော့လူတယောက်ကဟာဒီကောင်းမလေးပိန်တာဒီကောင်းလေးပိန်လိုက်တာခန္ဓာကိုယ်အစိုးစားကိုကြည့်ပြီးတော့ဝေဖန်လို့ရ
ดูดิว่าเห็นแล้วเป็นดีขนาดกูจีบีหรอฮะว่าอะไรด่าว่าอะไรด่าขนาดกูจีบีหรอว่าเด็กไปเนี่ยเบี้ยจ้าทะลุไปพอนี่เราโลกมาเลยเป็นลูกไปเนี่ยลูกก็ไม่รู้ไปโน่นอะไรเอ้ยนะเอ้ยแต่การทำยาตัวเป็นลูกเรียนเต็มที่อยู่พอนี่โลกมาอย่างต่างหากเบี้ยละก็เราว่าด้วยแล้วทำมาจุ๊จุ๊อีลีเนี่ย สบายกันเลยอ่ะเด็กเขยสบายโมลีกันจะเท่าสายลีกันจะไอ้กุฎุลีกันจะท่องเท่าอะไรใส่ใจใส่ใจเนี่ยเปียนละกุฎุลีว่ากันแล้วเนาะเสร็จกุฎุลีว่าเปียนละเลยลูกว่าเปียนละจะทำมาองค์กุฎุลีก็ได้ดูสบายกันอ่ะเด็กเขยสบายโมกันจะเท่าภาษาอังกฤษเขาเรียกว่ากุฎุลีว่าลูกไปลีว่าไปได้เลยพออีโลกามาอาจารย์เนี่ยจริงลูกไปเนี่ย เออพ่อยี่ดีบอกเลยสักการลูกไปสุราอ่าจะขาดเลยลูกจะเอาตัวนั้นเอาการนั้นจะสีใจฉันมองนี่ว่าอาศีนี่ว่าอ่าจะขาดเลยแต่งานนี่ว่าที่นี่ว่าพนันนี่ว่ายัดนี่ว่าหัวไปเลยทำเป็นอะไรต้องเป็นเราจีตีลาวิดูสิก็เราเป็นอะไรเป็นอะไรลูกว่าเป็นอะไรลูกว่าจีว่าก็รู้ว่าเอาว่าจะเป็นยังไงล่ะเอ้ยล่ะลูกไปเนี่ยลูกว่าสุราพ่อยี่โลกมาเจอเลยสักการเว้ยลูกไปเนี่ยสุราลูกยังวัดทุก พ่อมามุดีบีโร่ลูกไปเลี้ยบอ่ะอับเชื่อลูกดาวะทำเบี้ยอ่ะเออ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 เ
เสรณะอธิกาจาบาลาอธิกาจาเอริโลเสรณะแท้ๆตันตันเนี่ยหลุยินฐานีนะดีวีฐานฐานีนะดีหิยังยาติฐานีนะนิพพานังปุรังยาติฐานะอิตัปปะตะปรายะเนสะฐานีนะสัตตังรัมมังติตันตันติ ဝန္တောတရားနာပရိဒါဘောင်းသူတော်ကောင်းတို့ဒါနေနာပိသံစွန်ကျက်လူတန်းကြီးဆိုတဲ့ဌာနတရားဖြင့်ဒီဝိဒံသုံးကြိမ်သုံးပါးတရားတို့ဆရာတာဝရိဏတို့ယာတိဌာနကံအာစွမ်းဘက်ကကြောင့်လာရောက်ရပါ၏ဒါနေနာမေဇေမဘက်လူတန်းကြီးဆိုတဲ့ဌာနချက်ဖြင့်နိဗ္ဗာန်ဘူရံ เสยกันเตยชุญญะยามันปีนิพพานโตยาติก้าวสามะตุยลายอกยาบะวิอิหิเนสันโทสะกานิมันละบะวิอิทานังเปลุสากะมะธานะติตัปปะทาขะเตยโอโตโลงสงโนลุบงนะบงนิพพานบงโตโตปะรายะนังลายาเสสิอมันဖြစ်ပါ၏ ဒါသမထိုးကြောင့်တဏ္ဍာပရာယိမြောင်းသူတော်ကောင်းပုဂ္ဂိုလ်များထိုးထိုးတို့သည်ဒါနေနာပိကံစွန်ခြင်းလူတန်းကြီးဆိုတဲ့ဌာနတရားဖြင့်စိတ်တမိမိတို့ရဲ့စိတ်ကိုရမန်တီးကောင်းစွာမသွေးမွေးလျော်ကြစေကုန်ရသည်။ Dana daya soda bieta daya nene lebe piu piu miamia be piu piu luna neiban don dano chana go bieta day chana domio chana banemule lu chanda na chanda neiban chana banele piu e chana domio go bina ine daga tadana tuema luya lu pama luya lule သာသနာပမှာလူမဲ့ဆိုရင်တော့လူချမ်းသာနဲ့နတ်ချမ်းသာနှမျိုးကိုပဲပေးနိုင်တယ်။နိဗ္ဗာန်ချမ်းသာကိုမပေးနိုင်ဘူးတဲ့။ဒါကြောင့်ဒီနေ့ဘုန်းကြီးတို့ဒကာတော်မတွေကံကောင်းတာကဗာလီလူလူဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယောဟောတု။ဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယောဟောတု။နိဗ္ဗာန်ကိုဆုတောင်းလို့ဒါရိုက်ရတယ်။သာသနာတွင်အတူမူလို့။သာသနာပအချိန်ကာလမှာတော့ ဣဒံမေပုညံနိဗ္ဗာန်တ္တပစ္စယောဟောတုဆုတောင်းလို့မရဘူးတဲ့။ဒေဝတံပတ္တိနဲ့မနုဿတံပတ္တိလူချမ်းသာနဲ့နတ်ချမ်းသာနှမျိုးကိုပဲပေးနိုင်တယ်။အဲဒါကြောင့်ဒါနဆိုတာ
အလူမန္တကြီးထိုးပြီးတော့ကြီးကြီးကျယ်ကျယ်လူနိုင်မှဌာနလို့ခေါ်တာမဟုတ်ပါဘူးနေစဉ်ကိုအိမ်မှာဖျားရှင်အတွက်ပန်းရေချမ်းတည်တည်ဆွမ်းနေလူတန်းတာကအစကိုမိသားစုအချင်းချင်းပေးကမ်းတာဟာအလဲတိရိစ္ဆာန်တွေကိုတွေးမွေးတာကအဆုံးပေးတတ်ပြန်ပြောမယ် ဖယားအစမိသားစုအလဲတလေးဆန်းအဆုံးဘာလည်းပြောကြည့်သားပါဖယားစဉ်ကစားပြီးတော့ကိုယ့်ရင်မှာပင့်တင်ကိုကိုထားတဲ့ဖယားရှင်အတွက်ပန်းနေရေချမ်းနေဆွမ်းနေစီမီးတွေလူတန်းတာကစလို့တဲ့ကိုမိသားစုအချင်းချင်းကြွေးတာပေးတာတော့မှာကျိုးတကမကြီးတွေတကကြီးတွေစိတ်မထားတတ်ရင်လေပြောတဲ့စကားသံတွေကဝင်ပြည့်တဲ့အတန်ကြီးတွေဌာနသာမပါဘူးမေတ္တာသာမပါဘူး เอ๊ะเนนโนก็ต้องญาผ่องญาตาจาตอกจาเอ๊ะงาก็ชาไล่ย่าล่ะชื่อมาตะคาได้ย้งไล่ย่าล่ะเนนโนก็เอ็งกันหนีพี่แล้วบ่จ่ออ๋อหลุดเลยจุยดีดิอะก้องแล้วไม่เปียวเอ้อล่ะกูทานตะมีกูกูไปด่าจุยด่าเรามาเมตตาใสเนี่ยจุยหินฐานะผิดเตะเมตตาใสเนี่ยจุยหินบ่ผิดล่ะฐานะผิดเตะทะมิ่ชะแต่ตะกวนไอ้เนี่ยดีใจมั้ย ရောက်ဘုန်းကြီးတို့ရောဆိုတော့ဘုရားကြီးကပြောတယ်ဌာနဆိုတာကွယ်ကြီးကြီးကြီးအပြင်ထွက်ပြီးလုံနေမှာမဟုတ်ပါဘူးတဲ့ထမင်းဟိုတလုံးနဲ့လည်းဌာနဖြစ်တယ်တဲ့မနေ့မိုးလင်းလာတာနဲ့ထမင်းချက်တော့မယ်ဆိုရင်တာဝဝတ္တယအရာမလောက်အောင်ငါနဲ့ဘဝပါရမီရည်စဲဆုံးလို့လာပြီးတော့ကြုံရတယ်ဒီပုဂ္ဂိုလ်ကြီးယုံကြည်မိပါစေဟဲ့ကြောင်းကြည်မိပါစေဟဲ့မနေ့စောစောစားနေမဲ့ဟဲ့အစားပြေးပါစေဟ
ကျွန်တော်ကတော့အဲ့ပေါ်ကျွန်မကြီးကတော့မိဖို့ကြောင့်လည်းကောင်းမထွက်ရဘူးဖြစ်လိမ့်မယ်ဒါနာသမေးဦးကြီးအဲ့ဒါဒေါသသမေးဦးဘာသမေးဦးလဲဟဲ့ဘယ်သူရဲ့ဘယ်သူလို့လိုက်ပါဖယ်မထားသေးဘူးတဲ့အမေအေးသိနေအဲ့ဒီမှာဟဲ့ဩဒေါသတွေပါလာပါတွေပါလာတယ်သမင်းချက်နေနေဒေါသတွေပါအမေရှင်မဖုန်းကြီးဆောင်ကကြွနေတယ်အေးကြွကြွ นี่โนมาอาวุละลောင်းไล่ปาละบาลงนี่ตะเลยฮ่าตะซุไอ้นี่มาจ้าบูดิจ้าบูดิเบยได้เออจ้วดงมาอีนี่โซโลชิยดิตลอดเลอูซูดิโกไอ้น้องตันโหท้านแลคามะเมตตาปายะบาปายะตะเลไอ้เมตตาปายอวิชชอบีดากะซะกุตุผิดเตะมิบุไดบิดาแลกุตุผิดเตะอ้อทะเมนจ้วดาแลกุตุผิดเตะแต่จังมะโล ဖျားစဉ်ကအစမိသားစုအလယ်တလေးဆံအဆုံးစွန့်ကျင်ပေးကံလှူဒန်းလိုတဲ့စိတ်ရှိရင်အိမ်မာတင်ကိုဒါနဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားကျန်တဲ့ထမင်းညာငယ်လေးဩငါပြီးယူလေးနဲ့နေပြီးတော့ဘာမှမရှိတာတော့မှခွေးလေးချကြွေးလိုက်ပါဦးမလေးတနာပါတယ်ဆိုဟောချကြွေးဒါနဖြစ်တာဖြစ်ဘာဆိုဘာပြောညာမိဖို့ကြောင့်တော့ဘုရားပြေးချလိုက်စားခြင်းနဲ့ဟာသမစားခြင်းနေဆိုစွန့်နေဘောတွေတဲမှာထမင်းလုံးကြီးက
ဒါနဖြစ်ဖို့ဆိုတာတရားတရားအရေးကြီးတယ်ဘာအရေးကြီးလဲအေးတရားတရားအရေးကြီးတယ်ဒုတိယအရေးကြီးတာကအလှူခံပုဂ္ဂိုလ်ဒုတိယကဘာလဲနောက်ဆုံးကလှူရန်ပစ္စည်းနောက်ဆုံးကဘာလဲအဲ့ဒီ၃ပါးထဲမှာတကယ်ရဖို့ခက်ခဲတာကတရားတရားတဲ့တကယ်ရဖို့ခက်ခဲတာကဘာလဲလဲတရားတရားကတကယ်ရဖို့ခက်ခဲတယ် ဒါနဆိုတာကိုယ့်ပစ္စည်းကိုသူများလက်ထဲကိုရအောင်အလကားပေးလိုက်ရတာဖြစ်လို့တဏ္ဍာမရှိရင်ဒါနဖြစ်ဖို့မလဲဘူးတဏ္ဍာမပါရင်ကိုယ့်လက်ထဲကလွတ်သွားယုံနေလည်းပဲဒါနတန်ဖို့ဒါနစွမ်းအားမပေါ်ဘူးတဲ့နောက်တစ်ချက်ကအလူခံပုဂ္ဂိုလ်အလူခံပုဂ္ဂိုလ်ဆိုတာလည်းဘုန်းကြီးတို့ပြောဖို့ပါတယ်အလူခံပုဂ္ဂိုလ်ကနှစ်မျိုးခွဲထားရမယ်လူခံပုဂ္ဂိုလ်ကနှစ်မျိုးလဲ ဒုက္ခိတတ္တဝါနဲ့ဒုက္ခိတတ္တဝါဘာနဲ့ဘာနဲ့လဲဒုက္ခိတတ္တဝါနဲ့ဒုက္ခိတတ္တဝါဒုက္ခိတတ္တဝါနဲ့ဒုက္ခိတတ္တဝါဒုက္ခိတတ္တဝါနဲ့ဒုက္ခိတတ္တဝါဒုက္ခိတတ္တဝါနဲ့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 ဒုက္ခိတတ္တ
ဒီလိုပုဂ္ဂိုလ်ဆံလောင်မုတ်သိနေတဲ့ပိတ်တာတွေ
ပိတ္တာတွေကိုပေးတဲ့အလှဆိုတာကတော့ဘုန်းကြီးတို့အိမ်တွေမှာရက်လက်ဆုံးကရင်အဲ့ဒါပိတ္တာတွေကိုပေးတာအိမ်မှာရက်လက်ဆုံးကရင်ဘာတွေကိုပေးတာပိတ္တာတွေကိုပေးတာအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းလေးပြောလိုက်အောင်မယ်သတင်းတစ်ခုတနည်းအားဖြင့်ဘုရားရှင်ဆက်ပြန်ဝဲတရားဝဲလာပြင်းတဲ့ဒါကကိုမောင်လာဆိုတာဆရာတော်ဘုရားတဲ့ဝန္တာတွေကတခုရှောက်စီရရှိလို့တဲ့ရှောက်ပါအောင်လို့ မင်းတို့ဆရာတော်ဘုရားကြီးပြန်တော်မူပြီးတဲ့ကံဒီအလေးထားပျောက်သွားတာမင်းတို့ဆရာတော်ဘုရားကြီးရှိတဲ့ကာလတုန်းကနှစ်စဉ်နှစ်တိုင်းမင်းတို့ဆရာတော်ဘုရားကြီးကတုတ်တန်နေမှာအကျွတ်အလွတ်ပွဲတဲ့ဘာပွဲတဲ့လဲဆရာတော်ဘုရားကြီးကိုယ်တိုင်တုတ်တန်ကိုကြွားပြီးတော့အကျွတ်လို့ပွဲတုတ်တန်မှာမကျွတ်မလွတ်တဲ့ပိတ္တာတွေကအမြအဝေးတာဆရာတော်ကြီးရှိတဲ့ကာလကလုတ်တယ်အဲ့ဒါဆရာတော်ကြီးကြည့်
ตุยโรนิสันเตียนนี่ก็ลุบขึ้นตัวได้พี่อะไรไอ้กวยนี่ตุ๊ดตันตองกูเลยตุ๊ดตันบันนาคูเลยตุ๊ดตันตองกูมาตัวบีโรตุโรไอ้ดีมาทัศน์จีเนตตับบีโรเดี๋ยวตาในเนี่ยปกติอ่ะสู้สู้บีโรไปขี่อะไรกวยตัวเลยพอตัวบีไอ้ดีน่าก็เซียนผิวกันจ้องสุดามีเซียนผิวกันจ้องสุดามีไอ้เสียรู้เป็นตัวเลยเป็นตัวบีโรตุ๊ดตันมาที่ตุ๊ดตันในชีวิตของเราไม่จบไม่ลดตัวแต่สิ่งที่ไปได้บ้างโน่เต็นโน่อดีตกู้ตัวกามูที่มันลาลูกบาร์
ไปบิ้ดะคาเจอแล้วไอ้นี่มาตรุเตียนน่ะเตียนน่ะนี่แหละเฉยมาเว้ยปี้ดะไอ้นี่มาบลูพิษตรงสรแต่คาเนี่ยไอ้สยามบอกเคลิจ๋าเตยหาเมียๆๆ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 ๆ
ไอ้ดิกายิเกไล่โลดไอ้ดิกายิมาเต็งเนดุกะเฮ้กองนี่ขออี้เปลี่ยนพี่เด้เฮ้กองนี่เมนูยောက်นี่มันโอติบาบีตะลောက်ปะยายตอบีเมนูยောက်นี่เมนูเอซีซีตยานาโลตุฏฐานสร้างดกายิกาเปียวไล่ตอมาเสบ็ดตาโลวะชะตวาเด้เอราตะเฉ็ดนอกตะกาดุติยะตุฏฐานาผ่องนออุตุฏฐานเบตุฏฐานเนี่ยผ่องนออุตุฏฐานมาตวาพี่โลตุฏฐานหลุบเปียตะนี่เด้เบตวาหลุบไปดาလုံးတဲ့အခါကျတော့ဘုရားတဲ့ဟာပုံနံနေရလိုက်တာဆိုတာဘုရားတဲ့ဇက်ကိုပိတ်ထားရတယ်ခွန်ကြီးတိလပေးတာကိုဆိုတာကိုလိုက်မဆုံနိုင်ဘူးဟာအဲ့ဒီကနေပြီးတော့ဘယ်သွားတော့လဲတောင်သူစုတုတ်တန်သွားတယ်ကာတုတ်တန်၃ခုလေးအဲ့ဒီကသွားလို့ပေးတာတောင်သူစုတုတ်တန်ကြတော့ရှင်ဘုရားတဲ့တုတ်တန်ကမရှိတော့မြေပုံမှာမှလောက်ရတာဆိုတော့ပူဆိုးတယ်လေအဲ့ဒီရောက်တဲ့ခါကျတော့ဟာတခါလေးတပည့်တို့ဆိုတာနေလို့ကိုမရဘူးဘုရားနေမှမသိသေးတယ်နဲ့ပတ်တယ်အောင်တော့အောင်မြင်သွားတယ်ပြားလှုပ်တော့လှုပ်တယ်ကြောက်ကြောက်လန့်လန့်နဲ့သွားလို့ရတာတဲ့ဆိုတော့ပြောချင်တာကဘုန်းကြီးပိဋကတ်ကြီးအဲ့ဒါမင်းကုန်းဆိုတော့ဘုရားကြီးရှေ့စဉ်ကာလတုန်းကအဲ့ဒီပွဲကိုအကျွတ်အလွတ်ပွဲတဲ့ဘာပွဲတဲ့လဲကျွတ်ပါစေလွတ်ပါစေဆိုတဲ့ဆန္ဒနဲ့လှုပ်တာလှုပ်တော့လှုပ်သင့်တယ်လှုပ်တယ်လားမလှုပ်သင့်ဘူးလားအဲ့ဒီတခါရှောက်သွားတဲ့ကဘုန်းကြီးကစဉ်းစားတယ်ငါလဲတပွဲလောက်တော့သွားလို့ပြေးချင်တယ်ဒါပေမဲ့ကိုယ်ကလည်းတရေကြောက်တာဆိုတော့မလှုပ်ဘူးဟာလို့နေတော့မတတ်နိုင်ဘူးမလို့ရေးဘူးအဲ့ဒါမှန်းတိုင်းပြောတာအဲ့တော့တတိကောင်းနေဘုန်းကြီးကြီးအဲ့ဒီဘုန်းကြီးကြီးဟာဘုန်းကြီးကတော့ထပေးမှာပါဒီသက်ပါမချဘူးခဲ့တယ်ကပြမလို့ပါပဲခဲ့ဒီလောက်တဲရင်လည်းအပုံနဲ့နေပေးတော့ဆိုပြီးဘယ်နေလို့ဖြစ်နေမလို့ဒါကြောင့်ဘုန်းကြီးကပြတာမရှိဘူးမထင်နဲ့တော့ပိတ်တာတွေကနေတရားမရှိရင်သုတ်တမနေတယ်ဘာမှနေရလဲသုတ်တမနေတယ်လူမနေတဲ့အိမ်ကြီးတွေမှာနေတယ်တစ်ပင်အိုကြီးတွေမှာနေတယ်အဲ့ဒါပိတ်တာတွေအဲ့ဒါဘာတွေလဲအဘကောမှဒီနေ့မှစတာဘုန်းကြီးကအားပေးလိုက်တယ်။ဒါကကြီးလှုပ်တာလှုပ်တာလက်ရဲတဲ့ဘုန်းကြီးရှင်ပြင်တာပြင်လို့။ကြောင်းလာကြလို့ကြုတ်ထူလိုက်မယ်လို့ကြိုးတော့မလိုက်ဘူးလို့။ရှင်မရလည်းတတ်တည်နေတယ်ခန္ဓာကိုယ်ကြီးကြီးနေတယ်ခန္ဓာကိုယ်ကြီးတာကြီးတာပဲတတ်တည်နေတာနေတာပဲမတတ်နိုင်ဘူးအဲ့ဒါမလိုက်ဘူးလို့။မဟုတ်ပါဘူးဗျာတဲ့ဝေးရလည်းဝေးလို့ပါနဲ့တော်သေးတာပေါ့။အဝေးရဘုန်းကြီးတွေမပြင်းဘူးတော့အနီးနားဘုန်းကြီးတွေကပ်မယ်လား။ဖောင်တော်ဦးဆိုဖောင်တော်ဦးကြောင်းဟောင်းကပြင်သွားတယ်တဲ့။အဲ့ဒီဟိုမှာဆိုလို့ရှိရင်ရှင်မြူခွင်းဘုန်းကြီးကပ်နေတာလေဆိုတော့တော်သေးတာပေါ့ကွအဲ့နာကြောင်းသွားမတယ်မီလို့။ပါတနီကိုပါရောပါမှာလားအဲ့ဒါတော့အတရားကောင်းတာနော်ခွေးတို့ပြည်သားဤဒါမချွတ်မလွတ်တဲ့ပုံကိုယ်တွေရှိတယ်အဲ့ဒါသူတို့အတွက်လည်းရည်မှန်းပြီးတော့ကုသိုလ်ကောင်းမှုလုပ်တယ်ဆိုတော့ကောင်းပါတယ်ကောင်းလားမကောင်းဘူးလားဒါနလုပ်ပေးရတာဘာလုပ်ပေးရတာအေးဒါကြောင့်မလို့ဒုက္ခိတသတ္တဝါတွေထဲမှာအဲ့ဒီလိုမချွတ်မလွတ်တဲ့ဗိဒ္ဓါတွေလည်းပါတယ်တဲ့ဒါပေမဲ့လို့သူတို့ဆိုတာကတော့တိလလည်းရှိချင်မှရှိမှာဟုတ်တယ်မဟုတ်လားတသိတရေဆိုတော့လည်းတိလပဲရှိမလဲခွေးတလိမ့်ဆန်ဆိုတော့တိလပဲရှိမလဲ
ตีละชีดิผิดๆไม่ชีดิผิดๆหลุได้หลูก็กรุณาใสเนี่ยหลุหลุอะไรเนี่ยหลุอ่ะเอ๊ะกรุณาใสเนี่ยหลุเด้ทุกขิตะปุคคุริเนี่ยอโปมาก็တော့ทุกขิตะปุคคุဆိုတာဘုရားသာသနာတော်ထမ်းနေတယ်ယဟန်သာမဏေယောဂီသူတော်တီလရှင်အဲ့ဒီပုဂ္ဂိုလ်ဒီအပေါ်မှာကတော့ဘုန်းကြီးတို့ပြေးတိုက်ချမ်းသာစေခြင်းနဲ့ရှိခင်မြတ်နိုးတယ်ကောင်းချုပ်လိုလားတယ်မေတ္တာစိတ်နဲ့လှူရမယ်ဗာစိတ်နဲ့လှူရမယ်တဲ့ လူတဲ့တန်းနဲ့ဆိုတာရှိလို့လုံတာတဲ့ဆိုလို့ခြင်းတဲ့တိလို့လုံတာဆိုတဲ့အတိတရားကိုဥစားပေးရမယ်တဲ့ရှိလို့လုံတာမဟုတ်ဘူးတိလို့လုံတာဗါတယ်လဲအေးတိလို့လုံတာဆိုတဲ့အတိတရားကိုဥစားပေးပြီးတော့လုံရမယ်ဥတီချက်ရည်မှန်းချက်ထားပြန်တော့လဲပဲတိဖို့ကိုသာအဓိကထားရမယ်တဲ့ရှိလို့လူတာမဟုတ်ပါတိလို့လူတာပါ ရှိဖို့လူတာလည်းမဟုတ်ပါဘူးတိဖို့လူတာပါပြန်ပြောမယ်မေးတဲ့တည်းရှိလို့လူတာမဟုတ်ပါဘာလဲလဲရှိဖို့လူတာပါရှိဖို့လူတာလည်းမဟုတ်ပါတိဖို့လူတာပါရှိဖို့လူတာမဟုတ်တိဖို့လူတာဘာကိုသိရမှာလဲ ဘာကိုသိဖို့လို့ဆိုရင်ဗုဒ္ဓရှင်တော်များဖျားသိမြင်တော်မူတဲ့သစ္စာ၄ပါးအမှန်တရားကိုသာသိမြင်ရပါလို့ဤလို့သစ္စာဉာဏ်သိဖို့ဗာဉာဏ်သိဖို့လေနောက်ဘဝဘာတွေလိုချင်လို့ညာတွေလိုချင်လို့လူစည်းစိမ်နာစည်းစိမ်ဇမာမီစည်းစိမ်တိုက်တွေကားတွေဟဲအဲ့ဒါတွေလိုချင်လို့လူတာမဟုတ်ဘူးရှိဖို့လို့လူတာမဟုတ်ဘူးသိဖို့လို့လူတာဘာလဲသိဖို့လူတာ ဗတ္တိယမှာလည်းသစ္စာသိဖို့လို့ဗတ္တိဖို့လို့လေအေးဒါကြောင့်မလေးလို့လို့ဣဒံမေပုံညာနိဗ္ဗာန်တတ္တပစ္စယောဟောတုဘောဓိညာနတ္တပစ္စယောဟောတုသစ္စာ၄ဓာတ်တရားမဟုတ်သိနိုင်တဲ့ဘောဓိဉာဏ်ကြီးရဲ့ထောက်ပံဖြစ်ပါစေရှိရှိမရှိရှိသိဖို့အရေးကြီးတယ်ဟုတ်တယ်မဟုတ်လားပဒံရှိပြီးတော့သစ္စာမသိဘဲနဲ့တဏှာထဲမှာကြာကြီးလည်နေရင်လည်းမကောင်းဘူးကောင်းသလားအေးဒါကြောင့်မို့လို့ရှိတာမရှိတာကသူဌ
ติโบลูเตอเมเสมิรดานะกามุตุยาอังแกโซไลสัมมาตะดาลูยังอลูกังตงดันสุมะดาตะดาลูยังอลูกังตงดันสุมะดาดานะตะยะกามุญะโกบวาทะโบลา ดานะตยะกามุญะโกบาทะโปลาโสตุมาตวินตะดาลยิงอลุเมยาเกบาโสตุมาตวินตะดาลยิงอลุเมยาเกบาทุกขิตะมาเตหลุรา ทาบกรุณาทุกขิตมาเตหลุราทาบกรุณาทุกขิตมาเตหลุราเมตตาศีทาบาทุกขิตมาเตหลุราเมตตาศีทาบาศีโลหลุรา Mahopa Tira Shethava Silo Lura Mahopa Tira Shethava Desadiyam Sayyidam Ekan Lulaiba Desadiyam Sayyidam Ekan Lulaiba
ဒီဟိုကြောအနုရာဓမြို့ပါအနုရာဓဘယင်အဲ့ဒီဘယင်ကတမန်တော်တူကိုတနေ့တော့ဇွားတရားကိုသွားပြီးတော့မင်းမှုတန်းကိစ္စနဲ့မင်းသွားကွာတဲ့အဲ့ဒီကောင်သွားစစ်စေးစမ်းနေဆိုပြီးတော့ဘယင်ရဲ့တမန်တော်တူကိုဇွားတရားကိုလွှတ်လိုက်တယ်ဇွားတရားလွှတ်လိုက်တော့မင်းရဲ့တမန်ကလည်းအဲ့ဒီဇွားရောက်သွားတော့ဇွားလူကြီးနဲ့တချီနဲ့ဇွားသူဇွားသားတွေကအနုရာဓဘယင်ရဲ့တမန်တော်ဆိုတော့ ဟာကြာကြာနာနာအဲ့ခံကြတာပေါ့အကျွေးမွေးတွေအတောက်စားတွေလည်းပေါ့သူကယူဆစ်ဆေးဖို့လာတာဟုတ်ဆစ်ဆေးရေးဝင်လာတာဟုတ်အဲ့ဒါတ냐လို့အဲ့ခံတော့အဲ့ဒီတမန်တော်ကမူယူတောက်စားပြီးတော့အိပ်ပြော်သွားတာမနေ့မိုးလင်းတော့အမူးပြေတော့နိုးရောနိုးလဲနိုးရောသူသမင်းစာရောသမင်းစာလည်းကလည်းအဲ့တကြီးရှိပါတယ်သမင်းစာတွေဗျာအရှင်နဲ့ချက်ထားပြီးသားထောပတ်သမင်းနဲ့ချက်သားဟင်းနဲ့ဘာနဲ့ဘာနဲ့လဲ ရှိပါတယ်ခင်ဗျာအရှင်နဲ့ပြင်သားပြီးသားပါတမန်တော်ကြီးမျက်နှာလေးပါလေးတက်သွားလေးပါလေးတိုက်ပြီးတော့ကျွန်တော်တို့ထမင်းဝိုင်းပြင်သားပါတယ်ဒီတမန်တော်ကခွေးလို့ပြေးတိုင်ငငယ်လေးတည်းကခွေးဆိုရင်အလွန်မုန်းတယ်တွေ့မှာခွေးလည်းမမွေးဘူးခွေးမွေးတဲ့လူတွေလည်းမတည့်ခွေးအလွန်မုန်းတယ်ငငယ်တွေကအဲ့ဒါနဲ့သူထမင်းစားဖို့လို့ပြင်သားတဲ့ထမင်းဝိုင်းအောက်ထဲမှာခွေးကဘယ်တော့မှရောက်တော့မှမသိဘူး သူခွေးမမလည်းမသိဘူးလို့တော့ရွာဆိုတာကတော့ခွေးတွေကဟိုသွားဒီသွားကိုထမင်းကျွေးတယ်ဆိုတာလည်းမြို့မှာလို့ကြားနေထမင်းစားကဘာကံပဲရှိမလဲအိမ်ရှိမှာကွပြဖို့တင်ပြီးတော့ဒီတိုင်းကျွေးမှာပေါ့ခွေးကအဲ့ဒီရောက်ထမဝင်ပြီးတော့အိတ်နေတယ်အဲ့ဒါတမန်တော်စားဖို့လို့ဆိုပြီးတော့ထမင်းတွေဟဲ့တွေချပြင်းတော့ထောပနဲ့လေးကသင်းတော့ထောပထမင်းအနှံ့ထွက်ကြက်သားဟင်းနဲ့လေးကလည်းထွက်လာတော့ သူကလည်းထမင်းစားမလို့ထမင်းကွက်ထဲကိုတိုင်ပြီးတော့ထမင်းလေးဆုပ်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 ပြီးတော့နေတဲ့အချိန်မှာခွေးမှလာတန်းတဲ့အမိခွေးမှလာအောက်ကနေထွက်ထွက်လဲထွက်လာခွေးမုံနဲ့တခါဒီတမန်တော်ကခွေးခမရလို့ရှိပါဘာလဲခွေးဘယ်မှာတော့ထုတ်နားမှာတုတ်ချာဘယ်ရှိမှလဲအနားမှာတုတ်ကဘာမှမရှိတော့ခွေးထက်ခွေးထက်ခွေးမှခွေးကလည်းမသွားဘူးထမင်းနဲ့လေးရတော့သူ့ကိုမော့ကြည့် အဲ့ဒါနဲ့လက်ထဲကရှိတဲ့ထမင်းဆုံးနဲ့ခွေးကိုပစ်ပြီးတော့မောင်းထုတ်လိုက်တာမောင်းထုတ်လိုက်တဲ့အခါကျတော့ထမင်းဆုံးကကျဲပြန့်ပြီးတော့မြေကြီးပေါ်မှာကျသွားတော့ဖုန်နေတဲ့ခွေးမကဆာနေတော့အဲ့ဒီချင်းလက်ကောက်သားတဲ့ခွေးမကအဲ့လိုဒီချင်းဆောက်ပြီးတော့ကောက်သားတော့ခွေးမထမင်းစားနေတာကို तू ကမသိဘူးသူကသူထမင်းစားရတဲ့အခါကျတော့ထမင်းကတော်တော်အရသာရှိတယ်မနောက်တလို့စားရတဲ့အခါကျတော့ပရမဟုဆုံးတလို့ကခွေးကိုစိတ်တို့ပြီးတော့ကောက်ပြစ်လိုက်တာသူတိကျတလို့ကသူပစ္စာတွေသူထဲတာစားတော့အရသာရှိဒီအရံကြီးထမင်းချက်တဲတော်တာပဲဆိုပြီးတော့ဆိုင်းရင်းနဲ့ကြည်လဲကြည်ကိုခွေးမလေးကတစ်စီးချင်းတစ်စီးချင်းတစ်စီးချင်းထမင်းလုံးတွေကိုဆောက်ပြီးတော့တဲတွေထဲမှာလိုက်ပြီးတော့ကောက်စားနေတာတွေကိုမြင်လိုက်ရတဲ
بيان جيني لين تمين لوني بو تزيجين لاي بيرو قوصان لاي مين لين مين لاي يو كرونا زيدين شبولا بيرو جوي جيني سيدين لاي شبولا ري ايرا درا ديا بي ايرا با ديا لي اللوغان بوغوغا خويمة لوغان بوغوغا بالي لوما وطو بيزيغا طبا تمين ဒါကြောင့်ခုနကတည်းကပြောခဲ့တယ်တရားတရားရဲ့လှူရန်ဝတ်ထုရဲ့အလှူခံပုဂ္ဂိုလ်ရဲ့တုံးခုရှိတဲ့အထက်မှာတရားတရားကရခဲ့တယ်တရားတရားကပါတယ်လေအရခဲ့တယ်သဒ္ဒံလှူရန်အလှူခံတုံးတံတုံးတံစုံမတာဒါနတရားကောင်းမှုများတိုးပွားဖြစ်ပေါ်လာထိုတုံးမှာတွင်သဒ္ဒါလျှင်အလိုမင်းရခဲ့ပါပြောမနေနိုင်တဲ့ကရုဏာစိတ်ကနေပြောင်းပြီးတော့တရားတရားလေးဖြစ်ပေါ်လာတယ် အဲ့ဒါနဲ့တကြီးခမညာကျွန်တော်ခွေးမလေးကြည့်ပြီးတော့တနာလိုက်တာအဲ့ဒါကျွန်တော်မပြောပဲလေခွေးသားမှာဆိုတော့ तू ကမင်းတမန်ဆိုတော့ तू စောက်ရတာခေါ်တာခုစားခုဆိုမပြောပဲဘူးဗာမြတ်လို့မလို့ကြည့်အဲ့ဒီမပြောပဲလေခင်းပြီးတော့အဲ့ဒီခွေးပိန်မလေးကို အစီရင်ခံရမြဝင်စရာရှိပါတယ်ကျွန်တော်ပြန်ဝင်ပြပါဆိုတော့အဲ့ဒါနဲ့ရွာကလူတွေက
แล้วส่งปิสิริไปไล่ตาตะจีก็แลสุยริบาริบ่เปียตรุไอ้ห่านี่แล้วส่งปิสิริเมนตมาซะรอแลเนเนปาปาพ่าล่ะแลปามาบ่ไอ้ห่านี่ตะคาจะไปไล่แล้วไอ้ห่านี่ทุจีทั้งพี่แล้วเปลี่ยนตัวเอาต้อยว่ากันนี่พี่แล้วอนุราคะမျိုးกูเปลี่ยนล่ะเอกาละวัตตะลูกขอเดต้ออตวินกูဖြတ်ပြန်အဲ့ဒီတော့အတွင်းမှာဘုန်းတို့ပြေးတိုင်းဓမ္မကြီးကစောင့်နေတာသူတရင်ရထားပြီးသား အနုရာဓမျိုးကနေတမန်တယောက်ရွာသွားဆင်းစစ်တဲ့အပြာမှာပတ်စံနေလက်ဆောင်ပစ္စည်းတွေပါလာလိမ့်မယ်ဒီတော့ဥက္ကမဖြစ်မနေဖြတ်လိမ့်မယ်ဆိုပြီးတော့အဲ့ဒါဧကရဝတ္တလို့ခေါ်တဲ့တောဥကြီးကဓမ္မကြီးအဲ့ဒီမှာစောင့်ကြအောင်ဓမ္မကအယောင်း၂၀ဆိတ်လောက်ရှိတဲ့သူကတယောက်ဟဲပဲပတ်စံနေရွှေတွေစိန်တွေထမ်းပြီးတော့ပြန်လာတာဘုန်းတို့ပြေးတိုင်အဲ့ဒီမှာနေဓမ္မကြီးသူ့ကိုဝိုင်းတိုက်
ဘုန်းကြီးတို့မြင်တိုင်းအဲ့ဒီမှာပဲသေသွားရှာပါလေအဲ့ဒီမင်းတမဟာသေသွားပြီးတဲ့နောက်မှာမဟာလေနလို့ခေါ်တဲ့ကျောင်းထိုက်ကြီးအနည်းကယွမ်းတရွမ်းမှာသွားပြီးတော့လူဝင်စားသတ်မြတ်ဖြစ်တယ်မွေးဖွားလာတဲ့အချိန်ကကာလမှာမိဘတွေကသူတို့ရဲ့သားလေးကိုသင်္ကဒတ္ထသရုသာတဲ့သင်္ကဒတ္ထသရုသာဘယ်လိုခေါ်တယ်လဲသင်္ကတတသရုတ္တလို့နာမည်လေးပေးတော့ဘုန်းကြီးကျောင်းသားမှနေတဲ့အခါကျတော့ခဏခဏကျောင်းကိုရောက်တယ်။ကိုရင်လေးတွေနဲ့ခင်နေကျောင်းသွားလေတဲ့ကျောင်းမှရေခတ်ပေးတဲ့တပည့်စီလဲပေးတဲ့အမိုက်ဝိုင်းကျုံပေးတဲ့အဲ့ဒီလိုနဲ့ခဏခဏကျောင်းကိုရောက်တော့ကိုရင်လေးနဲ့ခင်ဦးစင်းလေးနဲ့ခင်ပြီးတော့ရင်းနှီးလာတဲ့အခါကျတော့ကိုရင်လေးကလည်းခေါ်တယ်ဟေ့သင်္ကတတလေးမင်းငါတို့လိုကိုရင်ဝဲမလားကိုရှင်နာပေါ်ကိုရင်ကဥစဉ်တွေကတွေ့တော့လည်းပဲဟေ့သင်္ကတတမင်းကိုရင်ဝဲမလားဝှစ်ရှင်တော်ဘောဘုံဘုံရအဲ့ဒါဆိုလို့ရှိရင်မိမိပါတွေကိုခွင့်တော့မင်းမိမိပါတွေကသဘောတူကြည့်ပြီးလို့ရှိရင်ပရိခယငါတို့ရှိမှရှိတယ်ငါတို့သင်္ကဝပေးမယ်အဲ့လိုတန်ခါတွေကပြောတော့အိမ်မြန်အမိနဲ့ဖေနဲ့ပြောမင်းမေးသာသာသင်္ကဝရှင်နဲ့ဟဲ့တို့မှာပရိခယမရှိဘူးပရိခယတို့မပူနဲ့ဘုံဘုံတို့ကပေးမယ်လို့ပြောတယ်အမေတို့သဘောတူညီချက်ပဲလိုတယ်သာသတကယ်ဝိရှင်နာလားဝိရှင်နဲ့အဲ့ဒါဆိုတော့ဝိတောင်းဝိဆိုပြီးအဲ့ဒါသင်္ကန်းဝေပေးလိုက်တဲ့အခါကျတော့လူနာမယ်အတိုင်းပဲခွင်တို့ပြေးတိုင်းသင်္ကဒတ္တတာမဏေတဲ့ဘာတာမဏေတဲ့လေအဲ့ဒီတာမဏေဘုရားကနေပြီးတော့နေလိုက်တာအသက်20ပြည့်တော့ယဟန်ခံနေတဲ့ယဟန်ခံပြီးတော့ပိဋကစာပေတွေသင်ကြားပိဋကစာပေတွေသင်ကြားပြီးတော့သာသနာတော်ကိုရောက်တဲ့နေ့ကစပြီးတော့သူ့မှာအဓိကထားပြီးတော့လုပ်တဲ့ဝတ်နှစ်ခုတဲ့တနေ့မှမပြည့်စေရဘူးနေမကောင်းတာတောင်မှအဲ့ဒီအဓိဋ္ဌာန်ကိုမဖြတ်ဘူးတဲ့ဘာဝတ်နဲ့ဘာဝတ်တုံးဆိုစေတီယင်ကနာဝတ်နဲ့ဗောဓိယင်ကနာဝတ်စေတီယင်ကနာဆိုတာစေတီရဲ့ယင်မြင်တော်ကိုသွားပြီးတော့တန်ရှင်းရေးလုပ်တာတပည့်စီလဲတာပန်းနေအမိုက်တွေသွန်းတာအဲ့ဒါစေတီယင်ကနာဝတ်ဘောဓိယင်္ဂနာဝေါဆိုတာမြတ်စွာဘုရားပွင့်တော်မူရာဘောဓိပင်ကြီးမှာသွားပြီးတော့ရေသုံးလောင်းတာတို့ဘောဓိညောင်ရက်တွေလှဲတာတို့သုတ်တင်တာတို့အမိုက်တွေရှင်းနေတာတို့အဲ့ဒီဝတ်နှစ်ပါးကိုလှုပ်ပြီးမှဆုံးခံကြွားတယ်ဒီသင်္ကတတ္တဥစဉ်ဟာအဲ့ဒီလိုနဲ့နေလန်လိုက်တာဘိတို့ပြေတဲ့တတ်တော်ရွယ်တော်တော်တော်လေးရလာပြီအဲ့ဒီချိန်မှဒီဟိုကျွန်းတစ်ကျွန်းလုံးသဘုံပေးကြီးဆိုင်တယ်တဲ့ရှင်မရေနဲ့တပုံနေနဲ့စစ်ဖြစ်ကြစစ်ပွဲကြီးပေါ့အဲ့တော့တိုင်းပြည်မငြိမ်မသက်စင်ကြီးတောက်နေတဲ့အချိန်မှာတိုင်းလူပြည်သားတွေကကြီးလန်းလာစားပြီးတော့ကိုယ့်ရဒေသမှာကိုယ်အလုပ်ကောင်းကောင်းဘာမှမလုပ်နိုင်ဘူးဂျပန်ခေတ်အင်္ဂလိပ်ခေတ်ကိုပြန်ကြည့်လိုက်မြန်မာရာသီအလုပ်ဘာမှမလုပ်နိုင်တော့ဟိုပြေးဒီပြေးရတဲ့တင်းတီးသေးရခူးစားတွေ့တာကောက်ဝဲတွေ့တာကောက်စားရေကြီးရမျက်နှာရဒီလိုပဲရှောင်းပြီးတော့တိုင်းလူပြည်သားတွေတွာလာနေကြရတော့တော်ရီတောင်ထဲမှာပုံအောင်နေကြတော့တန်ဃာတော်တွေကိုလည်းပဲစွန့်မလောင်းနိုင်တော့ဘူးတဲ့အဲ့ဒါနဲ့သူတို့ရွာကလူတွေကလည်းပဲရွာစွန့်ပြီးတော့ပြေးသွားတယ်ကျောင်းမှာကျန်နေခဲ့တာအဲ့ဒီသင်္ကဒတ္တမထေတပါးပဲကျန်နေခဲ့တယ်သွားပြင်ပါလေရှင်ဘုရားတပည့်တော်တို့စစ်ဘေးလွတ်ရအောင်ပြေးတော်မယ်ရှင်ဘုရားတပည့်တော်တို့လိုက်ကြွပါလားဘုရားဒါဘုန်းကြီးတို့ဂျပန်ခေတ်တုန်းကကြားဘူးလေဘုန်းကြီးတို့အဖိုးတွေဖိုးရွှေကျင်ကနေပြီးတော့တခါတည်းပြင့်လို့ဆိုပြီးတော့အဲ့ဒါရွှေ့လာတာဘုန်းကြီးတို့ဖိုးဆရာတော်ကြီးတပါးရှိတယ်ဆရာတော်ဦးကိုပိန်တော်ဘာသာဆိုတာအဲ့ဒါပုပ်ပအောင်ကျောင်းမှနေပြန်တော်မူသွားတာရှစ်ဆင့်ကျော်မှအဲ့ဒါရှစ်ဘေးကြောင့်ပြေးလာတာဆရာတော်ကြီးတို့ကအဲ့လိုပဲခေါ်တဲ့အခါကျတော့သင်္ကန်းထထကဘာမလိုက်ဘူးငါဝတ်နှစ်ပါးကိုပြက်လို့မရအောင်ငါဒိဋ္ဌံထားတယ်ငါသေမ
ตะกาเรงก็เลยงูพี่น่ะใส่มากองพี่พี่แล้วไอ้ติงก็ดัดดาโหปฏิจิโกทับพี่แค่พี่แล้วตั้วจ๋าดาบ่เลยกุมิตราซุเนี่ยกูสรแล้วไอ้น่ะเนี่ยติงก็ดัดดาไม่ได้นี่ตะบาเนี่ยจั้นนี่แก่ได้ขาจ้ะတော့ญาญาล้วยนี้เปียงตั้วจ๋าละมะเน่โมเล่นเนี่ยขาจ้ะတော့เสรีจิงกนะวะเนี่ยบอดี้กนะวะ 2 บ้าโหปิสุพี่แล้วชวนได้ตะไอ้ตะลีတော့จั่นค้องมาเยลิสุพี่แล้วซ้อมกันทั่วลาดาบะเยตะไอ้ตะไอ้มะไม่จั่นอูไอ้นี่တော့จั่นแก่ดิลุเดียวมาไม่ရှိ ซ้อมไม่ย่าတော့จ้องเปลี่ยนล่ะไล่กูได้ဝင်ပြီးတော့တရားအားထုတ်တယ်တဲ့လက်ငရုပ်ပြီးတော့ဘာလုပ်တယ်တဲ့လက်ဓမ္မဟောဝင်ရခက်ဒီဓမ္မစာရီတရားကိုစောက်ရှောက်ရင်တရားကပြန်ပြီးတော့စောင့်သလားမစောင့်ဘူးလားအေးရောက်ပြီးတော့ဒီနေ့ပြည့်ပြည့်စုံစုံဖုံးမိ၃စာတာအဲ့ဒါပဲတရားအားထုတ်လေးကြွေးကျင်စိတ်ပေါက်လေးတရားအားထုတ်လေးကြွေးကျင်စိတ်ပေါက်လေးလူကျင်စိတ်ပေါက်လေးဟုတ်လားအေးရေကမဟုတ်လေကျ
ตะเบกะไผ่เนกะต้องแยกเยกะหมุบพุ่มเมียมาตะคาระตะเถินปู่หาล่ะทีนี้ซะโลตะโลก็ก้าวญาล่ะยอกีดิอมลีก้าวละมะกะลามดีคงอ่ะบ่มาจังไม่อยู่เลยก้าวเนี่ยดีเนี่ยตลอดอศีบีดิเนาะอะยังเฮลีเนี่ยเฮ็งโจลีเนี่ยขยันดีหน่ะลีเนี่ยงะยังงากအရှင်ပြပါတယ်ရှင်ပြပါတယ်เนาะတရားအားထုတ်ရင်တရားကပြန်ဆောက်ရှောက်ပါတယ်စောက်သလားမစောက်ဘူးလားအဲ့ဒါနဲ့ဘုန်းကြီးတို့ပြတဲ့တူတူပြောကြဖို့ဗျာအဲ့ဒီမှာလိုင်ကူတဲ့ဝင်ပြီးတော့တရားမှန်းနေတော့အဲ့ဒီလိုင်ကူမှာစောက်နေတဲ့နတ်သားတဲ့လိုင်ကူစောက်နတ်သားဘာနာသားလဲလူအသွင်ဖန်ဆင်းပြီးတော့တခါလဲဆွမ်းလာတော့ရှင်ဖေရဘာမှမဆိုရင်ဘာမှမကြောက်ကြဘူး ရှင်ဘုရားရဲ့ဆွမ်းတဲ့တပည့်တော်တာဝန်ယူပါသားရေဗျာရှင်ဘုရားစိတ်ချမ်းသာကိုယ်ချမ်းသာသွားနဲ့တမနာဓမ္မယဟန်တရားများကြိုးစားအထုတ်တော်မူပါဗျာလို့ရှောက်ထားတယ်တဲ့ဆွမ်းကန်းကြီးရောက်လို့တပည့်ပြင်းပင်ငန်းယုံပြီးတော့လှိုင်ကိုရှေးကိုထွက်လိုက်တာနဲ့နတ်ကဆင်းပြီးတော့နတ်ဘောစင်တွေလောင်းနေတဲ့ညနေရောက်တော့လည်းပဲပိသတ်တေအဖျော်ရည်တွေဆက်ကတ်တယ်ဒီသာ အဲ့ဒီနတ်နဲ့အဲ့ဒီဘုံကြီးအရှင်ကိုပြေးလို့ဆက်နှစ်နှစ်ကြာသွားတယ်ဘယ်လောက်ကြာသွားလဲဆက်နှစ်နှစ်ကြာသွားတဲ့အခါကျတော့သင်္ကန်းဒတ္တမထေရကြီးကဆင်းသားတယ်တလောက်တောင်လူရင်းစီပင်စစ်တန်ကြုံပြီးတော့စားစရာဆင်းရဲဒုက္ခရောက်နေရတဲ့အချိန်မှာငါကတော့ပြည့်ပြည့်စုံစုံနဲ့နတ်လူတဲ့ဆုံးကိုစားနေရတာအတိတ်ဘဝကခရီးပြည့်စည်ကဗုဒ္ဓတရားပါကိုကူးတွေ့ရပြီးတော့ ဘာကုသရေများလောက်ကလည်းမသိဘူးဘာကုသရေများလောက်ကလည်းမသိဘူးငါအကြောင်းငါပြန်စဉ်းစားတော့လည်းပဲငါကပုထုရှင်ရှိသေးတယ်ပုထုရှင်ဆိုတော့ပုပ္ပိနိဝါသလောကတိညာလည်းမရဘူးဒိဗ္ဗစကုညာလည်းမရဘူးဆိုတော့ငါအကြောင်းလည်းငါမသိအောင်ဒီနတ်ကတော့တတ်တန်းရှိတဲ့နတ်ပဲလိုင်ကူစောက်နတ်ဆိုတာအဲ့တော့ဒီနတ်မင်းကြီးတော့သိလောက်မှာပဲငါကပုထုရှင်ဆိုတော့မသိဘူးငါဘဝကို แกงาบวชเจ้าโหดีไหลงูซอกเนี่ยนัมมินีเว้ยเม้เหมือนสุบิ๊ดไอ้นอกเนี่ยมันเนี่ยซ้นเส้นลาวเนาะนัมมินีเล่ซ้วยท่าเลยตะกาจี้ไม่ตั้วบานเลยอูยาชิเมียบากีซาชื่อตัวเลยเดไรจ้องกูเส้นนิดๆไต่ๆเส้นพี่แล้วนัดบอเส้นนี่ซ้นลาวหลู่นี่ล่ะจุบบากูโซดีจี้ๆๆๆลุกขึ้นโหล ပြောစားမအောင်ကေနမေပုံညကံမေနသီလေနသာဝတေနသအုပ္ပိဇာနိသအေတာနိတံမေအခါဟိပုစီတော်ဒေဝဒါယကနတံမေငါအာကေနပုံညကံမေနအဘေကောင်းမှုကိုပြုခဲ့လေသောကြောင့်ကေနသီလေနအဘေသီလကိုစောင့်ထိန်ခဲ့လေသောကြောင့်ကေနဝတေနအဘေအကျင့်မျိုးကို ကျင့်ကြံကြိုးကိုအားထုတ်ကြလေသောကြောင့်ဧတံနိစာဤနတ်၌ဖြစ်သောခဲဝဲဘောဇေယျချုပ်ချင်းရတာဖြာပြတို့သည်ဥပ္ပိဒံဒီနေစဉ်နေစဉ်ဖြစ်ပေါ်၏လာကုန်သည်။ပုံစီတော်မင်းအတော်တွင်တရားကနာသာသည်တန်ဖိုးငါပြုလုပ်ခဲ့ကြကုသိုလ်ကံတရားရဲ့အကြောင်းကိုအခါဟိငါအဖြစ်စကားဖြေချလိုက်ပါတော့တကား
အဲ့ဒီလိုသင်္ခါတတမထေကြီးကမေးလိုက်တော့နတ်သားကအရှင်ဖျားတဲ့ဖျားမြေကြီးကဗုဒ္ဓယဟနာရှင်သူမြတ်တို့လိုအထမ်းပါဖျားမြေကြီးကဗုဒ္ဓယဟနာရှင်သူမြတ်တို့ရဲ့အထမ်းမှာဆွန်တဲ့ဇွန်ပိတိတလုံးပန္တပွင့်ရေတခွက်လူလိုက်ရတဲ့ဒါနရဲ့ကျိုးတရားကျေးဇူးဆိုတာအလုံးအလုံးကိုမြားလာပါတယ်ဗျာ တပည့်တော်အနေနဲ့ဘယ်လိုမှပြောပြနိုင်တဲ့စွမ်းအားမရှိပါဘူးဗျာ။ဒါပေမဲ့လို့ရှင်ဘုရားပြုလုပ်ခဲ့တဲ့ဌာနအကြောင်းကံကိုတော့တပည့်တော်ဟာဒီလက်ငုံကြီးမှတတ်တန်းရှည်တဲ့နမင်းကြီးဖြစ်တဲ့အတွက်ကြောင့်မလို့ရှင်ဘုရားရဲ့ရှေ့ဘဝကိုတော့တပည့်တော်သိလိုက်ရပါတယ်ဗျာတဲ့။တပည့်တော်ပြန်လို့ရှင်ဘုရားကိုပြောရမယ်ဆိုရင်တောတော်နေတိနာပုံနေနာသဝေတဝတ္တယာဇာတိယာ ဣဒံသာတောဣဒံသဗ္ဗံလဘိတိယတိနန္ဒနံယတိတัจ္ဇဝန္တသံဃာမေဇအရှင်သင်္ဃတ္တမထေသူမြတ်ဖျာတောတုံထုံမေခါသာယောက်ျားဖြစ်စဉ်ကအရှင်ဖျာသည်ဒေနပုံညေနခွေးမငယ်အားထမင်းလုံးဖြင့်ပောက်ပြီးကမှပတ္တာရစေရနာ ပတ္တရစေရနာဖြစ်ပေါ်လာသောထိုကောင်းမှုကြောင့်ကာယသတိယံထိုမင်းတမန်တော်ဘဝမှာသဝေတဝါဓမြသူရဲ့လက်ချက်ဖြင့်အသက်ထွက်သေးခဲ့၏ဣဒံဤလူကြီးလောကလိုက်ဇာတော့ဖြစ်ရလိမ့်မည်နန္ဒနံနိတ္တဘွယ်ကောင်းလာသော ဣဒံသဗ္ဗံမွေပြန်သင်ကြံယနာနိုင်သည်ဣနတ်တို့ရဲ့တမင်းနတ်သမင်းနတ်ခင်အယတာဆုံးလုံးစုံလို့ကိုလယ်မီးရရှိခံစားရသည့်အသည့်ဖြစ်ပါသည်ဖရာလိုအဝါစားဆွေးနေတော်ကြောင်းအောင်ကောင်းစွာမသေးလျောက်ကြလိုက်ပါပြီတော်သတည်း ရှင်ဘုရားတဲ့ပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကတော့ကြီးကြီးကျယ်ကျယ်မဟုတ်ပါဘူးဘုရားအရှင်ဘုရားအနုဒါနာဘယင်းကြီးစေခိုင်းလိုက်လို့ရွာတရွာကိုသွားတယ်အဲ့ဒီရွာရောက်တော့ရှင်ဘုရားကိုသမင်းပွဲကြီးနဲ့အခန်းနဲ့အဲ့ဒီအခန်းနဲ့အချိန်မှာခွေးမလေးတကောင်ရောက်လာတာရှင်ဘုရားကလည်းလူ့ဘဝတော့ခွေးကတဲမုန်းတာကိုဘုရားအဲ့ဒါနဲ့အဲ့ဒီခွေးမကိုရှင်ဘုရား လက်ထဲမှာဆုပ်ထားတဲ့သမဲလုံးနဲ့ပြစ်ပေါက်လိုက်တာခွေးမကသူ့ကြွေးတဲ့ထင်းပြီးတော့အဲ့ဒါရှင်ဘုရားစားနေတာတွေ့တော့မှာခွေးမလေးပေါ်မှာကရုဏာတဏှာနဲ့စိတ်တွေဖြစ်ပြီးတော့တရံတရားတွေတစ်ပွားပွားပေါ်လာပြီးတော့အဲ့ဒီခွေးမကိုရှင်ဘုရားစားနေတဲ့ထဲကသမဲမပြောဘဲခင်းပြီးတော့ကြွေးခဲ့တဲ့ကာမဘဲဖရာ အလူသာပုဂ္ဂိုလ်ကခွေးမှလူရန်ဝတ္ထုပစ္စည်းကထောပါထမင်းဒါပါပဲဗျာတဲ့အရှင်ဘုရားလုတ်ခဲ့တဲ့ကုသိုလ်ကတိတ်ကြီးကြီးကျယ်ကျယ်မန္တတိကနာကြီးထိုးပြီးတော့ဘုရားမှုရှိတဲ့တန်ဃာတွေပြည့်ပြီးတော့ကျွေးခဲ့မွေးခဲ့တာတော့မဟုတ်ဘူးကောဒါပေမဲ့လို့ကိုရောအဲ့ဒီချိန်မှာတရံတရားကထက်နေတယ်တဲ့ဘာကထက်နေတယ်တဲ့တရံတရားကထက်နေတယ်ဒါကြောင့် အဲ့ဒီတရံတရားချက်ချက်နဲ့လုတ်ခဲ့တဲ့ကုသိုလ်ကောင်းမှုဟာအရှင်မယအခုကြိုးပြီးတော့နတ်လူတဲ့ဆုံးဖုံးမရတာပဲခရားအဲ့တော့ဒီလိုအကြောင်းအရာကိုလှိုင်ကိုစောက်တဲ့နတ်မင်းကြီးကရှောက်ပြလိုက်တဲ့အခါကျတော့မှအဲ့ဒီသင်္ကန်းတတ္တမထေကြီးကဘုန်းကြီးတို့ပြည့်တတ်ရေအော်ဒီလောက်လူတွေဟိုပြေးဒီပြေးနေရတဲ့အချိန်မှာငါကတော့ဆက်နေလုံးလုံးနတ်လူတဲ့ဆုံးကိုဖုံးပေးရပြီ အေးအေးလူလူနဲ့တရားအထုတ်နိုင်ခဲ့တယ်ငါတို့တဲ့ကုသိုလ်ကောင်းမှုကမကြီးကျယ်တော်လဲပဲအလှူပိန်နေမယ်လို့စေတနာမမိန်ခဲ့တဲ့အတွက်ကြောင့်မို့လို့ငါဒီကဲ့သို့ခံစားရတာပါလားလို့သူလုပ်ခဲ့တဲ့ကုသိုလ်ကြီးကိုပြန်တွေးရင်းတွေးရင်းနဲ့ပြေးတိုက်ပီတိတဲ့ဗါတယ်လေပီတိဆိုတာဝန်တာတာပီတိဆိုတာဘာဖြစ်တာအေးပီတိတဲ့တပွားဝါဖြစ်ပေါ်လာပြီးတော့ဝန်တာလုံးလုံးတဲ့စိတ်ဓာတ်တွေကြည်လင်
ဒီလိုအဲ့ဒီဝန်သားတာကိုလည်းပဲဝန်သားတယ်ဟောတတိပဋ္ဌာန်တရားကလာပြီ
ဝန္တာရေလဲဝန္တာရေဝန္တာရေလို့မှဒီဝန္တာရာလဲမမြဲပါလားအနေစာလက္ခဏာချင်းဗာလက္ခဏာချင်းအနေစာလက္ခဏာချင်းဒုက္ခလက္ခဏာချင်းအနတ္တလက္ခဏာချင်းလက္ခဏာဤသုံးပါးတင်ပြီးတော့ခန္ဓာကိုယ်မှာညာဆိုင်လို့ဝိပါဒနာရှုလိုက်တာတော့ထေတော်ထိုသင်္ကတတမထေသူများပြီ အစီရံကာရမကြမြင်ပြီးတော့ကာလမှာပဲအရဟံကြောင့်ကိလေသာအတောခွာလျောကုန်ခန္ဓာယဟနာဖြစ်သောပမ္မူနီကောင်းသောမသွေဆက်ရောက်တော်မူခဲ့ပါပေသတည်းအယိတယေသင်္ကတတမထေသူမြတ်တိကိလေသာအတောခွာလျောကုန်ခန္ဓာမြင်တော့ယဟနာဖြစ်သွားပြီ ဘာဖြစ်သွားပြီလဲအလှူပိမ့်မယ်လို့စေရနာမမိန်ခဲ့တဲ့အတွက်ကြောင့်မို့လို့အဲ့ဒီအလှူဌာနသည်နိဗ္ဗာန်ထိအောင်ပို့တာပါဘယ်ထိအောင်ပို့တာလဲစေရနာကတွန်းပို့လိုက်တာဘုဇူကတွန်းပို့တာလဲအေးဒါကြောင့်မို့လို့ဒီနေ့ချမ်းပြေမြေကြောင်းနဲ့တွင်နဲ့ဒုရနဗျာသာနာလို့အထုတော်မူကြကုန်သောယဟန္တာမလေးယောဂီသူတော်ရှင်တို့ရဲ့သီလကုန်သမာဓိကိုပညာကုန်တို့ကိုအာယုံပြီး အာယုံစွန့်နေစွန့်ချိုးပွဲတော့ကံမှာဓမ္မပူဇော်ငွေပြင်ငွေရင်ဆုံးမရတာပဲလူထားတော့အလူရှင်အလုံးတို့သည်အလှူလဲမပိန်ပါဘူးဗျာပိန်သလားစေတနာကမိန်သလားအေးစေတနာတွေမမိန်အလှူလဲမပိန်တဲ့အတွက်ကြောင့်မို့လို့ဒီကောင်းမှုကံစေတနာတွေနဲ့ပဲဘုရားတပည့်တော်တို့ဦးဇင်းနာချင်းတည်ခြင်းခင်ရဖြစ်သောနိဗ္ဗာန်ချမ်းသာကိုရရပါလို့ဤအဲ့ဒါသင်္ကတတမထေရတော်မှာအလှူပိန်လေးရတော်မှာ စေတနာမမိန်တဲ့အတွက်ကြောင့်မို့လို့ယဟန္တာဖြစ်တဲ့တိအောင်ကြိုးပေးရင်ဒီနေ့ပြုလုပ်ခဲ့တဲ့ကုသိုလ်ရှင်အဆုစုအရရတို့ဒီလည်းပဲဖြစ်ရပွားတိုင်းဘွားတိုင်းမှာကောင်းကျိုးအနန္တတွေရပြီးတော့နောက်ဆုံးမဖို့နိဗ္ဗာန်ထိအောင်ဘုရားတပည့်တော်တို့ရှောက်ရပါလို့ဤလို့နိဗ္ဗာန်ကိုရည်မှန်းမိလျင်ချမ်းမြေနေကြောင်းနိုင်တွင်နိုင်သာသနာအလို့အထုတော်မူနေကြကုန်သောယဟန္တာမြေယောဂီသူတော်ရှင်တို့ဟာအာ
สัมปริตาภิวิมุยตมะปูชาอัสสัจฉิติอัพเพลุดันมวยาพยาญาโตโกเสรณะ 3 นาญาธรรมิโลลุดันเนกุตุกันเสรณะอีตุป้องอัญญะญะลาสวาโตกุตุกันเสรณะบองก้าวมุโตจาวมะโอยามะนายามะติยาภิโตมะอะติงกะตัตตะญะลาสวาโตนิพพานชวยปิญญะจีโตทีฐานะทีติลันทีภาวนาดิเนเลเมียนซ้อซวายะโลยောက်เลเมมอปุเลไนญะบาติกงโตเยโลปะทะนาอองสุ ပြုနိုင်ကြပါသည်ကုန်သတည်း။ရေဇက်တုံချအမြဝေလိုက်ကြသူအလုံးလိုက်ဆိုဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုရှင်ဘုရားတပည့်တော်များသည်ကံကို၎င်း ကံဤကျိုးတရားကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍ရတနာကို၃ပါးနှင့်၈ပါးသောဒီလတော်မြတ်တို့ကိုကျင့်သောခံယူစောက်တည်ပြီးလင်းဆံမြေရိပ်မြိုင်ကြောင်းတိုက်အတွင်း၌ တရားအလုတ်အထုတ်၍နေကြကုန်သောယဟန္တာမဏိယောဂီသူတော်ရှင်တို့၏သီလကိုသမာဓိကိုပညာကုန်တို့ကိုအာယုံပြု၍ဥတင်ထွန်းနိသဇုတို့မှအာယုံဆုံးကို သက္ကလူတန်းပါ၏ရှင်ဘုရားယဟန်ယောဂီဥခင်မောင်ဦးဒေါခင်ခေကြီးမိသားစုတို့မှနေစွာအချိုးပွဲနဝကံမငွေပင်ငွေချင်းသုံးပတိသာပင်တို့ကိုစေရနာသုံးတန် ပြထမ်း၍လူတန်းပါ၏ရှင်ဘုရားသုမတပါ
Jodan Sain Nidhan Guruma Chobero Go Sekka Lurama I Shemphaya Ika Muro Jao Dvira Myadi O Nadiye Dukha Vee Kewe Yama Inai Vango Limyangwa Yaubhazeza Shemya Bhaya Yane Yaku Yabyodamya Kudalai Apobhagago Ananda Bhaiwe Yezura Shem Migen Phagindu Alaga Sayadakhe Yezu Shinu Alaga Yemye Dhanne Asoya Me Alaga Nadu Dhanne Dajame Alaga Naye Dhanne Yama Me Alaga Ijao Nai Nai Sao Sao Ye Neja Gona Jao Zao Na Siri Zao Na Ein Zao Na Chan Zao Na Nyo Zao Na Yua Zao Na To Zao Na Tao Zao Na Tada Naro Zao Na Sadhu Mahave Tavarenga Sanshi Gonda Namya Nakam Na Bandu Alaga Atei Bhavaga Tosakhe Gonda Nihau Kaha Bohau Maha Sehau Nyoha Gogo Bandu Alaga Yaku Bhavanai Dosayue Bhavadeva Piao Shwe Dwadya Gunga Senyo Nyako Maunama Maishwe Dengaha Asashita Gogo Bandu Alaga Yanya Vase Amya Vee Alongzong Gonga Veneya Dukhita Dukhita Dadawa Ananda Dodi Kudoshin Kamushin Shijya Gonga Vido Nya I Veveda Amya Gonga Yajya Goni Shijwe Vamyam Numa Dadu Daduhu Khaso Naimi Shijya Vase Gonda Alo Jajya Aramya Amya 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 Yura Uya Vahola Dadu Adu, Adu, Alo, Jajya Dhamya, Amya, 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 Yura Uja Vahola, Adu, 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 Alo, Jajya Dhamya, Amya, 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 Yura Uja Vahola, Adu, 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 Adu.